mingla ba shin tadin ne media kun ye novo media group ye podcast assistant ka ne chit su ba de di season ka ro tayin da data ri the ya phit phet twin ne sat sat de tadin du su si tin sat pe ne ya phit ba re novo media group ye podcast swing chat tu darai na sin nai de lo download lo cha pi a sin pye de chain ma ma na thaw yin le ya ba de juma ka nu ba ဒီနေ့မှာတင်ဆက်ပေးမယ့်တင်ဒင်းတွေကတော့ဖက်ကတ်မှာစရဖယုံနဲ့ရဲစခန်းတွေကို KIA နဲ့ KPDF တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။မြစ်ချနာစစ်ကောင်စီရဲ့လေတပ်စခန်းတိုက်ခိုက်ခံရပြီးဂျက်ဖိုက်တာနှစ်စီးပျက်စီးခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတော့မြင်းမြုံမိုင်းနေမိတဲ့အတွက်ဒေသခံတယောက်ခြေထောက်ဖျက်လိုက်ရပါတယ်။တည်င်းပေပုချက်ချင်းမှာတော့စစ်ကောင်စီဟာကျင်းပဖို့စစ်စင်နေတဲ့အင်းလေးဖောင်တို့ဦးဒေတာစာရီကြွချီပူဇော်ပွဲကိုဒေတာခန္တွေနဲ့တော်လိုင်းရင်အားစုတွေကတော့အချင်းချင်းသာကျင်းပစေခြင်းနဲ့အကြောင်းတည်င်းပေပုချက်ကိုကြားကြရမှာပါအခုတော့တည်င်းတွေကိုကျမနဲ့အတူကိုစိုးပွဲကတင်ဆက်ပေးပါမယ်ရှင်ချင်းမင်းရဲ့ပါကံမျိုးစိုင်းတော်ရဲ့ဘက်မှာရှိတဲ့စစ်ကောင်စီတပ်လက်အောက်ခံစာရဖယုံနဲ့ရဲစခန်းတွေကို KIA တပ်ရင်း6နဲ့ KPDF ပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ပါတယ်။မနေ့ကမနေ့4နဲ့အချိန်ခန့်ကစစ်ဘက်ရေးရလုံခြုံရေးတပ်ဖွဲ့စာရဖယုံနဲ့ရဲစခန်းတွေကို KIA KPDF ပူးပေါင်းအဖွဲ့ကတိုက်ခိုက်ခဲ့တယ်လို့စိုင်းတော်ဒေသခံတွေကပြောပါတယ်။စာရဖယုံနဲ့ရဲစခန်းတွေကို KIA နဲ့ KPDF ပူးပေါင်းအဖွဲ့ကဝင်ရောက်တိုက်ခိုက်ပြီးနောက်စစ်တပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းထိခိုက်သေးဆုံးဒဏ်ရာရတဲ့အခြေအနေကိုမသိရပေမဲ့စစ်ကောင်စီဘက်ကထိခိုက်သေးဆုံးဒဏ်ရာရတာတွေများနိုင်တယ်လို့စိုက်တောင်ဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်မြစ်ချနာမြို့ကစစ်ကောင်စီရဲ့လက်သက်စခန်းလက်နက်ကြီးနဲ့တိုက်ခိုက်ခံရပြီးဂျက်ဖိတ်တာနစီပျက်စီးသွားတယ်လို့ People's Defense Force NBPPF ကတာဝန်ရှိသူကပြောပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့မနေ့ကစစ်ကောင်စီရဲ့လက်သက်စခန်းကိုလက်နက်ကြီးနဲ့လေးကြိမ်ပစ်ခတ်တိုက်ခိုက်ခဲ့ပြီး F7 ဂျက်ဖိတ်တာနစီပျက်စီးသွားတယ်လို့ NBPPF တာဝန်ရှိသူကဆိုပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မြစ်ချနာလက်သက်စခန်းကို NBPPF ကတိုက်ခိုက်မှုနှစ်ကြိမ်ပြုလုပ်ခဲ့ပြီးအခုတစ်ကြိမ်ကတော့ဒုတိယအကြိမ်အဖြစ်အောင်မြင်မှုတွေလည်းရခဲ့တယ်လို့ပြောပါတယ်။မြစ်ချနာလက်သက်ဟာစကိုင်းတိုင်းနဲ့ကချင်ပြည်နယ်အတွင်းရတိုက်ပွဲတွေမှာလေကြောင်းကနဲ့အဓိကပါဝင်တိုက်ခိုက်နေတဲ့လက်သက်စခန်းတစ်ခုဖြစ်တယ်လို့လည်းသိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနန်းဖက်ကကြေးရွာရက်ွက်နစ်ကအမျိုးသားတစ်ယောက်ဟာမြင်းမြုပ်မိုင်းနေမိခဲ့တဲ့အတွက်ခြေထောက်တစ်ဖက်ပြက်ထွက်သွားပြီးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့မိသားစုဝင်တွေကပြောပါတယ်။အဲ့ဒီမျိုးသားဟာချင်းခွေသွားရကနေမြေမြုပ်မိုင်းနေမိတာဖြစ်တယ်လို့မိသားစုဝင်တွေကပြောပါတယ်။ထိခိုက်ဒဏ်ရာရရှိထားတဲ့အဲ့ဒီမျိုးသားကိုကိုယ်ခံပြည်သူစေယုံကြီးကိုအချိန်မီပို့ဆောင်ပေးနိုင်ခဲ့ပြီးဒဏ်ရာပြင်းထန်တဲ့အတွက်ခြေတစ်ဖက်ဖျက်လိုက်ရတယ်လို့မြစ်တာရှင်လူမှုကွန်ရက်အတင်းတာဝန်ရှိသူတယောက်ကပြောပါတယ်။ခြေတစ်ဖက်ဖျက်လိုက်ရပေမဲ့လက်ရှိအခြေအနေအရအသက်အန္တရာယ်မစိုးရင်ရတော့ဘူးလို့ဆိုပါတယ်။အဲ့ဒီမြေမြုပ်မိုင်းကိုစစ်ကောင်စီရဲ့တပ်စခန်းနီးမှနေမိတဲ့အတွက်စစ်ကောင်စီတပ်ကထောင်ထားတဲ့မြေမြုပ်မိုင်းလို့ဒေသခံတွေကဆိုပါတယ်အခုတော့ဒီတင်ပေးဖို့ချက်ကိုကြားကြရမှာပါအောက်တိုဘာလအတွင်းအင်းလေးဖောင်တို့ဦးဒေသစာရေးကြွချီပူဇော်ပွဲကိုကျင်းပဖို့စစ်ကောင်စီနဲ့သူတို့ကို6ခန်းနေတူရဲအစီအစဉ်နေတယ်လို့ဒေသခံတွေကပြောပါတယ်ဒေသခံတွေနဲ့တော်လိုင်းရင်အားစုတွေကတော့အဲ့ဒီပွဲကိုအကျဉ်းချုံးတာကျင်းပစေချင်တယ်လို့လည်းဆိုကြပါတယ်။ဒီတည်င်းကိုကိုစိုးပွဲတင်ဆက်ပေးပါမရှင်။ဆရာနာသိမ်းပြီးနောက်ပိုင်းအင်းလေးမှာအရက်သားတချို့နဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေ CDN ဝန်ထမ်းတွေဖမ်းဆီးခံထားရတဲ့အပြင်အင်းလေးပြည်သူ့ကာကွယ်ရေးတပ် IPDF အနေနဲ့လည်းကရင်နီပြည်နယ်မှာတိုက်ပွဲဝင်နေတာကြောင့်စစ်ကောင်စီကျင်းပမဲ့ပွဲတော်ကိုခံခံနာနာမပြုလုပ်ကြဖို့တောင်းဆိုနေကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒေသမှာလာမယ့်အောက်တိုဘာလအတွင်းကျင်းပမဲ့ဖောင်တော်ဦးဖရားဒေသစာရီကြွချီပူဇော်ပွဲကိုစစ်ကောင်စီနဲ့သူတို့ကိုထောက်ခံတဲ့လူတစုကကျင်းပဖို့စီစဉ်တယ်လို့ဒေသတွင်းတော်လှန်ရေးအင်အားစုတွေကပြောပါတယ်။အင်းလေးက IPDF ပြန်ချာရေးတာဝန်ခံကအခုလိုပြောပါတယ်။အပါရာဤပွဲတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့တော့ဟန်တာခွင့်မရှိဘူးဟန်တယ်ဟန်တာမှမဟုတ်ဘူးပေါ့ဒါပေမဲ့ဒီပါရာဤပွဲဒီအင်္ဂလိပ်တစ်ခွင့်မှဖြစ်ပေမဟုတ်ဘူးပေါ့မြန်မာနိုင်ငံလုံးမှာတို့များတို့ရဲ့ဒီယုံကြည်ရကူကွယ်ရပါရာဤပွဲတွေရှိတယ်တို့ညာလိုက်ဒီလိုအခြေတော်မလုပ်ဘူးဆိုတဲ့နေရာထားကိုမြင်တွေ့စီရှင်တယ်ပေါ့
Now we do ma the inli puego the donata yasin tane hago to do a jumpyare to do nyale papilo lesuro daddy empidulu to the usan be low de poesu chanoro ni nero o chiche roman piopumalu to do nyale daddy di sagasa seconds ye to do ye usan be low de poema chanoro the endalu to di mapawemani yasura and the atama chenido or da same congo COVID-19 ကယောဂဘေးနဲ့ဆရာနာသိမ်းမှုဖြစ်စဉ်တို့ကြောင့်တုံးနစ်ကြရက်ဆိုင်ခဲ့ရတဲ့ဒေသစာရီကြွချီပူဇော်ပွဲတော်ကိုဇူလိုင်လ20ရက်နေ့မှာစစ်ကောင်စီကတိုင်းဒေသကြီးအဝင်ကြီးစစ်တိုင်းမှုရဲဌာနဆိုင်ရာအရာရှိတွေနဲ့သူတို့ကိုထောက်ခံတဲ့လူတစုကပြန်လည်ကျင်းပဖို့အစီအဝေးခေါ်ပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒါအပြင်အင်းလင်းဒေသကရွာဒီမှာဖျားဆွဲလေတွေတရွာကိုတစည်းနှုံထွက်ကြ
sin PRB kaise tare lusuare. Leshi inle de daga achini ne bedebi. Justice Movement for Community inle puetti tondu do yulain thing a kulu piobare. Inle de dama shi de lunge dui. Bono. Di se anna thing ni katega. Se anna shengo machai lo. Sanchen. Sandabia. Tai tobi lena kaine luruile. Nyai shi de bono. Eri luruiga. Ho. Away go yang ni de. ပြောဆိုကျွန်တော်အင်းလေးတည်တမ်းမှာကနေမြအနေထအရအစစ်မပြေလို့စခန်းချလို့အစစ်မပြေလို့ဒီဟာဖိတ်ခုံဘက်မှာသူတို့စခန်းချပြီးတော့မှတိုက်ထုံးနေတယ်အင်းသားလူငယ်တွေလည်းရှိတယ်ထို့အတူပဲတခြားတော့ အင်းတားတွေကိုဖန်ခေါ်သွားတယ်မတရားပုံမှတ်တတ်တယ်ပြီးလို့ရှိရင်သူတို့ထောင်ချတယ်တချို့ဆိုလို့ရှိရင်ပေကိုခေါ်သွားလဲအခုပေကိုရောင်းနေလဲဆိုတာတောင်မှသိခွင့်မရဘူးပေါ့နော်အစအနာပြောင်းနေတဲ့အင်းတားတွေလည်းအများကြီးရှိတယ်ပေါ့နော်ဒီလိုမျိုးတွေကဒီတူထန်ရစ်ကလာပြီးမှပေါ့နော်အင်းပြန်နိုင်မယ့်အနေထားတွေအများကြီးရှိတယ်ပေါ့နော်အဲကြောင့်မလို့ဒီလိုအခြေအနေမျိုးမှာယိုးရပွဲကတောက်ွက်သွားမှကိုစိတ်ပု
ဟုတ်ကဲ့ဒီသစာရီကြွချီပူဇော်ပွဲမကျင်းပဖြစ်ခဲ့တဲ့၃နှစ်တာကာလအတွင်းခီးသွားတွေလျှော့နေလာတာနဲ့အမျှ Ili de da tega hotte rui, sado sain rui, ate sain rui, yoya lemu long enri, yes sain kea raja, long enshi to choga puerogu pian chimpa bu sena shini jabare, de da sari chachi buzo buega, autobala sangayeni de dinchu la senti anima, ili de da tuma shiden nasata tanagu satin chachi binao, sakone echa, nuimala tieni de dinchu la so toyenima, pondo uirna san chanogu piane sayabi, puero bi so melo, ကောဘကအဖွဲ့ဝင်တွေကဆိုပါတယ်ဒီနေ့တည်တဲ့အစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါတယ်ရှင်တိုင်းတက်ဒေတာတွေထဲကဖြစ်ဖြစ်တွင်နဲ့ဆက်ဆက်တဲ့တည်တင်းတွေကိုတည်တင်းနေမီဒီယာကွန်ရက်ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တည်တင်းနေမီဒီယာကွန်ရက်တည်တင်းဌာနရဲ့ podcast link ချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်